The line stander ဘော်ရတို့တန်းစီရတာကိုဘလောက်မုန်းလဲရုပ်ရှင်ရုံမှာရုပ်ရှင်ကြည့်ပြီးချင်းရှူပေါက်ချင်လို့အိမ်တော်ကိုအပြေးလွှာသွားလိုက်တဲ့အချိန်ကိုရှိမှလူအယောက်90လောက်တန်းစီနေကြတာတို့နေပူကြဲကြဲကြီးထဲမှာကိုအရန်ကြိုက်တဲ့အိုင်တော်ကြီးကရှိုးပွဲလုပ်လို့လူချင်းပူကတ်တိုးဝေးတန်းစီပြီးအထဲဝင်ခွင့်ရဖို့စောင့်ရတာလဲငရဲတစ်မျိုးပဲမလားဒါမဲ့အမေရိကန်လိုနိုင်ငံကြီးမှာကြတော့ပတ်စံလေးပေးလိုက်ရုံနဲ့ကို့အစား professional ဆက်ဆံဒုက္ခခံပြီးတန်းစီပေးမယ်ဆရာသမားတွေတကယ်ရှိရနော်ဒီအလုံးနဲ့ရင်တနာရီကိုဒေါ်လာ10ကနန်းနဲ့ရာကနန်းထိရတဲ့အပြင်တစ်ပတ်ကိုဒေါ်လာ1000ချီရှာနေတဲ့သူတွေတကယ်ရှိရဗျတာမန်ပစ္စည်းအသက်ဝယ်ဖို့နေမဟုတ်ဘူးလွတ်တော်ဆွေးနွေးပွဲတွေနဲ့တရားရုံးကြားနာပွဲတွေမှာပါဝင်ခွင့်ရဖို့အတွက်ရှေ့နေတွေမီဒီယာကုမ္ပဏီတွေရာပါတန်းစီသမားတွေကိုပတ်စံပေးပြီးတော့ညဘက်ကလေးကိုတွားပြီးတန်းစီခိုင်းထားကြတာဗျမနေ့ကျတော့မှဘောစီတွေကအေးဆေးလာပြီးတော့နေရာချင်းလေးလဲရရုံပဲတကယ်အဲ့လိုလွတ်တော်ဆွေးနွေးပွဲတွေနဲ့တရားရုံးကြားနာပွဲတွေဆိုတာကတာမန်နိုင်ငံသားတိုင်းအခမဲ့လာပြီးတော့နားထောင်နိုင်အောင်အရင်လာတဲ့သူအရင်ထိုင်ကုန်ရမယ်ဆိုတဲ့ fast scan fast serve စနစ်နဲ့လုပ်ထားတာဗျအခုတော့တထေးတွေကပတ်စံနဲ့လူငားပြီးတော့နေရာဦးလိုက်တော့ဒန်းတူညီများမှုကိုချိုးဖောက်ပြီးတော့အများပြည်သူအခွင့်အရေးကိုပတ်စံနဲ့လိုက်ဝယ်တယ်လို့ဖြစ်နေလို့ဥပဒေပညာရှင်တွေကတော့ကန့်ကွက်နေကြတာဗျနယူးယောက်ကSame Old Line Dues ဆိုတဲ့ကုမ္ပဏီဆိုရင်တန်းစီကအနေနဲ့ပထမဆုံး2နာရီကိုအနည်းဆုံးဒေါ်လာ90ယူရဲအပြင်နောက်ပိုင်း1နာရီထပ်တိုးတိုင်းကို25ဒေါ်လာစီအောင်ထပ်ပေါင်းပေးရတာဗျ။ညဘက်တွေနဲ့ရာသီဥတုဆိုးတဲ့အချိန်တွေဆိုရင်လည်းအပိုဆောင်ကားတွေပါထပ်ပေးရသေးတာပေါ့လားတို့။ခြုံကြည့်ရင်တော့ဗျာလူစားတို့တန်းစီပေးရဲ့အလုပ်ဆိုတာပတ်စံရှင်ဘာမစိုးဝယ်လို့ရတယ်ဆိုရယ်ခစ်ကြီးရဲ့ပြရုပ်တစ်ခုပါပဲ The professional mourner နာရေးအိမ်အာတုဘအိမ်တွေမှာဆုံးပါသွားတဲ့သူတွေအတွက်ကိုဆွေမျိုးသားချင်းတွေငိုကြတာတဘာဝပဲလေဒါပေမဲ့တေးရဲသူကိုလည်းလုံးဝမသိမမြင်ဘူးပဲနဲ့နာယီအိမ်မှာအသေးအတန်ငိုပေးရတဲ့ professional အငိုသမားအလုပ်လည်းတကယ်ရှိရဗျာဒီအလုပ်ကို red and mourner အငိုသမားငှားတာလို့ခေါ်ကြတယ်တရုတ်အိန္ဒိယနဲ့အာဖရိကနိုင်ငံတွေမှာတော်တော်ခက်စားတာဗျတချို့ကုမ္ပဏီတွေဆိုရင်အငိုသမားတယောက်အတွက်ကို2နာရီငှားရတယ်ဒေါ်လာ80ပတ်ဝန်းကျင်ထိယူတာဗျာဒီဆရာသမားတွေရဲ့အဓိကတာဝန်ကတည်ဆုံးသွားတဲ့သူရဲ့ဘဝအကြောင်းကိုသိအောင်အရင်လေ့လာထားရမယ်။အိုးဒီနေ့ကကျန်တဲ့တန်းစီရချိတ်ပြပုံမယ်။ပြီးရင်နာရေးအိမ်ကိုသွားပြီးတော့ရှိုက်ကြီးတငင်ကိုငိုပြရမယ်။ဝမ်းထဲစရာစကားတွေအော်ပြောပေးရမယ်။အများအမြင်မှာတော့တကယ်တငယ်ချင်းအရင်လာငိုနေရလို့ထင်ကြတာပေါ့။ဒီနေ့ကကျန်တဲ့တန်းစီရရန်ချင်းနဲ့ကျွန်တော်တို့ချမ်းပဲ။ဒါကိုတစ်ဖက်ကစဉ်းစားကြည့်ရင်တော့လူတစ်ယောက်ရဲ့ဘဝနောက်ဆုံးခရီးကိုစစ်မှန်တဲ့စိတ်ခံစားချက်တွေနဲ့ပဲပို့ဆောင်ပေးသင့်တာပေါ့။အခုကျတော့ပတ်စံပေးပြီးတော့မျက်ရည်အတူတွေနဲ့လူအများရှိမှဟန်ဆောင်ပြနေတာကလူမှုရေးရလိမ်လည်မှုတစ်ခုကိုပတ်စံနဲ့ဝင်နေတယ်လို့ဖြစ်နေတော့ဒါကိုတားမြစ်တဲ့တယ်လို့ပြောကြတယ်။ဒါပေမဲ့တချို့မိသားစုတွေကကြတော့အာသူဘမှာလူနေနေရင်တေတဲ့လူကအပေါင်းအသင်းမရှိဘူးလို့ပြောခံရမှာဆိုလို့ပတ်စံအကုန်ကြခံပြီးကိုငှားကြတာဗျာ။သွားငိုဖို့လူအမြန်သွားငှားစမ်း။မေဘာလို့ဖေနာရေးဘယ်သူမှမလာကြတာလဲဟင်။အော်ဒါကဒီလိုရှိတယ်သားလေးရဲ့။တကယ်ကလူတွေမကောင်းတာပါ။ဖေကသူ့ဘဝတစ်လျှောက်လုံးလူတွေပေါ်ခေါင်းပုံဖြတ်တာလက်စားတာခစ်ပြက်ကြီးတယ်မတရားစီးပွားရှာပြီးချမ်းသာလာတာကိုမနာလိုကြတာသားလေးပြောရရင်တော့ပတ်စံယူပြီးငိုပေးရတဲ့အလုပ်ဆိုတာလူချစ်လူခင်များတဲ့အောင်ဟန်ပြလှုပ်ပြခြင်းလို့ပေါ်လာတဲ့စမ်းပြတဲ့စီးပွားရေးအကွက်တစ်ခုပေါ့ဗျာ The snuggler ဘော်ရာတို့ဘဝမှာအရန်အထီးကျန်ပြီးတော့စိတ်ဖိစီးမှုတွေများနေတဲ့အချိန်မှာတယောက်ယောက်ကလာဖက်ထားပြီးရင်ကောင်းမှာပဲဆိုပြီးတော့ဖြစ်ပူးကြလားအဲ့လိုအချိန်မျိုးမှာဘေးကနေနွေထွေးလေးနဲ့ပွေ့ဖက်ပေးမယ် professional ဖက်အိတ်သမား professional snuggler ဆိုတဲ့အလုပ်တွေတကယ်ရှိတယ်ဗျဒါအမေရိကန်နဲ့ဂျပန်လိုနိုင်ငံကြီးတွေမှာတရားဝင်ကုမ္ပဏီအဆင့်ထိကိုအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းတစ်ခုပဲတနာရီကိုဒေါ်လာ80ရာနေ100ကျော်အထိယူရတာဗျ client ပတ်စံပေးပြီးငှားလိုက်ရင်ဒီဖက်အိတ်သမား client ရဲ့အိမ်ဒါမှမဟုတ်ရင်သတ်မှတ်ထားတဲ့အခန်းတစ်ခန်းထဲမှာလက်လေးကင်ထားပေးရတာတို့ပခုံးလေးမှီပြီးတော့ရင်ဖွင့်ကျင်တာတွေကိုတေးသေးချာချာနားထောင်ပေးရတာတို့ရင်ဝင်နဲ့ထည့်ပြီးပွေ့ဖက်ထားပေးရတာမျိုးတို့အဲ့အမျိုးတွေလုပ်ပေးရတာဗျဒါပေမဲ့လိမ်ပိုင်းဆိုင်ရာဝန်ဆောင်မှုတော့လုံးဝမဟုတ်ဘူးနော်ဝတ်စားစင်ရင်မူကအစားဝတ်စားကိုလုံလုံခြုံခြုံဝတ်ထားရမယ်ဆိုတဲ့စီကံတွေရှိတယ်အဓိကကတော့လူသားတစ်ယောက်ရဲ့အထီးအတွေ့နဲ့ client ရဲ့စိတ်ဖိစီးမှုအထီးကျန်မှုတွေကိုရှော့ချပေးတဲ့ကုထုံးတစ်ခုလိုပုံစံမျိုးပေါ့ဗျာဒါဆိုဒီလောက်ကဘာလို့ဥပဒေအရမရှိတဲ့အလုပ်လို့ပြောရတာလဲတကားပိတ်ထားတဲ့အခန်းတစ်ခန်းထဲမှာလူ2ယောက်ဖက်လဲတကင်းနေကြတဲ့အခါဒီအလုပ်ကနေပြီးတော့ပြည်တစားလုပ်ငန်းတွေလိမ်မိုင်းဆိုင်ရာကိစ္စရဲတွေစီကိုအလွယ်တကူကူးပြောင်းသွားနိုင်တယ်။အမျိုးသမီးတွေအတွက်လည်းအရန်အန္တရာယ်များတယ်လို့ဥပဒေပညာရှင်တွေနဲ့အစိုးရဘက်ကစိုးရိမ်ကြတာပေါ့။ဒါပေမဲ့ဘော်ရာတို့လည်းသိရတဲ့အတိုင်းပဲ
ဒီနေ့ခေတ်မှာတော့လူတွေကပို့ပြီးတော့အထီးကျန်လာကြတဲ့အတွက် American Cattle Up to Me တို့ Catalyst တို့လို website တွေကအောင်မြင်နေတာဗျာ The pet food taster. ဘောရတို့တစ်ခါတလေခွေးစာကြောင်စာမုတ်ထုတ်ကြီးကြည်ပြီးစားကြင်ကြရမလားကဲစိတ်မပူနဲ့တော့ဒါမျိုးအလုပ်လုပ်ချင်ရပြီနော်နာမည်ကြီးတရိษံအစားအစာထုတ်တဲ့ brand တွေကအမျိုးအစားအသစ်မထုတ်ခင်တရိษံအာဟာရဆိုင်ရာပညာရှင်ဆရာကြီးကိုခေါ်တစ်နှစ်ကိုအကြမ်းမြင့်ဒေါ်လာ4000 5000လောက်ထိကိုပေးပြီးတော့မြည်ခိုင်းတာပါဇာတဲ့ထက်အနမ်းနဲ့အရသာရောအချင်းနေနူရောနူးညံ့ရလားအစာကြောက်ဆိုရင်လဲဝါတာဂွတ်နေရလားဒါတွေကိုတိလေးတွေမစားခင်လူဖြစ်တဲ့ကိုကအရေးသွေးစစ်ပေးရမျိုးပဲဗျာဝါပြီးရင်ပြန်ထွေးထုတ်ခိုင်းပေမဲ့စိတ်ပါရင်မျိုးချလို့လည်းရတယ်ဒါကတော့ဘော်ရာတို့သဘောပေါ့တကယ်တမ်းဘာလို့ထွေးထုတ်ခိုင်းလဲဆိုရင်တရိษံအစားအစာအများစုမှာပါတဲ့အသားတွေဘေးထွက်ပစ္စည်းတွေကလူတွေဘေးကင်းကင်းနဲ့စားနိုင်လောက်တဲ့အဆင့်အတန်း human grade မရှိကြဘူးလေတကယ်အဆင့်မြင့်လွန်းတဲ့ brand တွေလောက်ပဲ human grade ရှိတာအဲ့လိုလူမစားတဲ့နာတွေကိုထက်ကတလဲလဲမီးနေရတော့ရေရှည်ကျန်းမာရေးလဲထိမယ်ဒါမှတားမရစီးမရနဲ့မျိုးပါချနေတဲ့သူတွေကလည်းရှိနေတော့ဒီအလုပ်မျိုးကမရှိသင့်ဘူးဆိုပြီးတော့ဥပဒေအရညှင်းခုန်နေကြပြန်နေတယ်ဗျာ The snake milker. အခုပြောမှာကတော့ကဘာဘောကအရန်အစိတ်ပြင်းတဲ့မွေတွေကိုယ်တိုင်လက်နဲ့ကိုင်းပါဇက်ကိုဖျဲပြီးတော့အစိတ်တွေကိုခေါ်တဲ့ရအောင်ညှစ်ထုတ်ပေးရတဲ့ professional မွေစိတ်ညှစ်သမား snake milker ဆိုတဲ့အလုပ်အကြောင်းဗျကြားရုံနဲ့သွေးပြက်စရာကောင်းဝင်မဲ့ဆေးဝါးထုတ်လုပ်ရေးလုပ်ငန်းတွေအတွက်တော့အရေးကြီးတဲ့အလုပ်တစ်ခုဗျလားစားကလည်းလုံးဝ good share ပဲတစ်နှစ်ကိုဒေါ်လာ3000ကနေ5000ကြားမြန်မာငွေဆိုရင်3200ပတ်ချလဲထိကဘာအစိတ်အပြင်းဆုံးမွေတွေကိုကိုနိုင်နာဘုံထဲကနေလက်နဲ့တည်တည်ချာချာဖမ်းရတယ်ပြီးရင်မွေရဲ့ခေါင်းနောက်နာကိုအပိုင်ချုပ်ပြီးတော့ plastic film ကတ်ထားတဲ့ဖန်ခွားဝါတွေကိုမွေစရီနဲ့အတင်းပေါက်ခိုင်းရအဲ့ခါမွေစရီကထွက်လာတဲ့အစိတ်အဆက်တွေကဖန်ခွက်ထဲကိုစီးကျသွားတာပေါ့ဒီလုပ်ငန်းစဉ်တစ်ခုလုံးမှာတစ်စက္ကန့်လေးအာယုံစူးစိုက်မှုလွတ်သွားတယ်သင်မင်းတွေ့ရဝမ်းသာပါတယ်ဆိုပြီးဖြစ်သွားလိမ့်မယ်ဘလောက်ပဲကျွမ်းတဲ့မွေဆရာကြီးဖြစ်နေပါစေမွေဆိုတာကတရိษံဖြစ်တဲ့အတွက်ဘယ်ချိန်မှဘလို့တုံးပြန်မလဲဆိုတာယာနှုံပြဘယ်သူမှမခံမနိုင်ဘူးလေဒါကြောင့်လဲခင်မီနေပညာတွေပဲတုံးပြီးတော့စက်ရုပ်လက်တံတွေနဲ့ပဲအစားထိုးလုံးတင်တယ်လို့လူခွင့်ရေးသမားတွေနဲ့အလုပ်သမားဖွဲ့စည်းတွေကထောက်ပြနေကြတာဗျဒါပေမဲ့ခက်ပြန်တာကဆက်တွေကမွေတွေကိုလူတယောက်လိုမျိုးအလိုက်တင်နေမကင်တွင်နိုင်တော့မွေရဲ့အယိုးတွေကျိုးပြီးတော့မလကီးရားကုန်ရင်အစိတ်ထွက်အောင်လဲပေါက်ခိုင်းနိုင်မှာမဟုတ်တော့ဘူးပြီးတော့အခုလိုညှစ်ပြီးရလာတဲ့မွေစိတ်တွေကိုပြန်သုံးပြီးတော့မှပဲမွေစိတ်ဖြည့်စိတ်တွေကိုထုတ်နိုင်တာဆိုတော့ဆေးဘက်ဆိုင်ရာလောကအတွက်လည်းဒီသူရဲကောင်းဆက်ဆံအလုပ်ကမရှိမဖြစ်လဲပတ်နေရသေးပဲဗျ The older judge. ဘတ်စကားတိုးစင်းရင်ဖြစ်ဖြစ်ဘယ်ကလူစီကနေတစ်ချက်ပဲရှူပြီးတော့မိုးမေ့သွားစေနိုင်တဲ့ဂျိုင်းချွေးနံဆိုးကရွင်းနံဆိုးကြီးဘော်ရာကိုရှူမိဘူးကြမှာပဲအဲ့လိုချိန်မျိုးဆိုရင်အသက်ရှူအောင်ပြီးတော့အဝေးဆုံးထွက်ပြေးလိုက်ချင်မှာဒါပေမဲ့တခြားသူတွေရဲ့ဂျိုင်းချွေးနံတွေကရွင်းနံတွေကိုကိုယ်တိုင်အနံ့ခံပြီးတော့အမှတ်ပေးရတဲ့အနံ့အကဲဖြတ် order judge ဆိုတဲ့အလုပ်လည်းရှိနေသေးရဗျာဒါကကဘာကျော်ဂျိုင်းလိမ့်တဲ့ roll on တွေတွားတိုက်ဆေးတွေပလုတ်ချင်းရည်တွေထုတ်တဲ့ကုမ္ပဏီတွေမှာတော်တော်ကိုလားစာကောင်းတာဗျဒါပေမဲ့ဒီအလုပ်လုပ်မယ်ဆိုရင်မယွန်တမ်းမဲ့အပြင်အနက်ခံအာယုံမှာရှယ်ကောင်းနေမှရမှာစံသက်ခံလူတွေကိုခေါ်တယ်ရိုးအောင်မလိမ့်ခင်အဲ့လူတွေရဲ့ဂျိုင်းချွေးနှံကိုအရင်ရှူကြည့်ရတယ်တစ်ကနေ30ကြားမှာအမှတ်ပေးထားမယ်ပြီးရင်ရိုးအောင်လိမ့်ခိုင်းပြီးတော့နိုင်လိုက်အနံဆိုးတွေဘလောက်ပျောက်ပျောက်သွားလဲဆိုတာပြန်ရှူရတယ်သုံးလိုက်တဲ့ရိုးအောင်ကဘလောက်စွမ်းလဲဆိုတာကိုအကဲဖြတ်ပေးရတာကရွင်းနဲ့ဆိုရင်လည်းစံသက်ခံလူရဲ့ပါဇက်ကနေလေမုတ်ထုတ်ခိုင်းပြီးအနံ့ကိုဓာတ်ရိုက်ရှူပြီးတော့စစ်ဆေးပေးရတာဗျဒီတော့လုပ်ငန်းခွင်လူခုံသိမ်းခါအပိုင်းရောဝန်ထမ်းရဲ့ကျန်းမာရေးအတွက်ပါစိုးရိမ်စရာရှိတာပေါ့ကိုဗစ်သာရှိနေရင်တော့ကိုဝီပေါ့ဗျာတခုရှိပြန်တာကြတော့လေလူအချင်းချင်းဘေးနာကက်အနံ့ရှူကြည့်လိုက်မှဒီကောင်ကအနံ့ဆိုးမထွက်မှုမွေးလေးဟာဘာရင်မွေးဘယ်ရိုးအွန်တွေကိုတုံးတယ်မသိဘူးဆိုပြီးတော့ဖြစ်သွားမှလိုက်ဝယ်ခြင်းစိတ်ကဖြစ်လာမှလေအဲအကြောင်းကုမ္ပဏီတွေကဒီအနံ့ခံပညာရှင်တွေကိုတစ်နှစ်လစာဒေါ်လာ3000ကနေ5000ကြားမြန်မာငွေ3000ချီပေးပြီးတော့ခံထားကြတာဗျာ The golf ball diver. ဘာလို့ခေါင်းရိုက်တာတွေကြည့်ရင်ခေါင်းသေးကကွင်းထဲကရေကန်တွေရွှွန့်နုံနေတဲ့ကိုခဏခဏပြုတ်ကျသွားတတ်တာမြင်မှုရမလားတာမန်သူဆိုရင်တော့ပြန်မဆဲပဲဒီတိုင်းထားခဲ့ပေမဲ့အဲ့ခေါင်းကွင်းထဲကရေကန်တွေကိုအောက်ဆီဂျင်ဘူးလွှဲရင်ငုံဝတ်စုံကြီးဝတ်ပြီးဆင်းပြီးရင်ခေါင်းသီးတွေကိုလိုက်ကောက်ရတဲ့အလုပ်ကလည်းတကယ်ရှိသေးရဲ့ဗျာခေါင်းကွင်းတစ်ခုမှာတစ်နှစ်ကိုရေကန်တွေပြုတ်ပြုတ်ကျနေတဲ့ခေါင်းသီးပေါင်းတောင်းချီသိန်းချီရှိရအောင်အဲ့တော့ဒီရင်ငုံသမားတွေကခေါင်းကွင်းပိုင်ရှင်တွေနဲ့စာချုပ်ချုပ်ပြီးတော့ညာဘက်ဓာမဝင်လူရှင်းတဲ့အချိန်တွေမှာကန်ထဲကိုငုတ်ကြတယ်တရက်ကိုခေါက်သီးပေါင်း3000ကနေ9000အထိကိုဆယ်နိုင်ကြတယ်။ပြီးရင်အဲ့ဘောလုံးတွေကိုပြန်ဆေးစနစ်တကျပြန်ထုတ်ပိုးပြီးတော့တစ်လုံးကို85 ဆန့်ကနေ$2အထိပြန်ရောင်းစားကြတာဆိုတော့ဝင်ငွေကမသေးဘူးဗျာ
ဒါမဲ့ဒီရေကန်တွေကငါပလီလိုမျိုးကြည်လင်သားရနေရမဟုတ်နော်ရွှွန့်တွေရေမော်တွေနဲ့လုံးဝအမှောင်ကျပြီးတော့ညစ်ပတ်နေတဲ့အပြင်ရေကန်အဆက်တွေမှာမိချောင်းကြီးအစိတ်ရှိရဲ့မွေတွေကိုက်တက်တဲ့လိတ်တွေရှိနေတယ်လို့အရန်အနေအများရဲ့အလုပ်တစ်ခုဗျရေအောက်ထဲမှာမိချောင်းကိုက်ခံရလို့လက်ပြတ်သွားတဲ့ရေငုံသမားတွေရေမော်တွေနဲ့ညှိပြီးတော့အသက်ရှူကျက်ပြီးတေဆုံးသွားတဲ့မှတ်တမ်းတွေရှိခဲ့ဘူးလို့တာမန်အရက်သားတွေကိုလိုင်စင်မရှိဘဲနဲ့လုံးဝမလုပ်ခိုင်းသင့်ဘူးဆိုပြီးတော့ကန့်ကွက်မှုတွေရှိနေတာဗျဒါပေမဲ့တမိုင်းမှာအအောင်မြင်ဆုံးကောက်သီးဆယ်တဲ့ရေငုံသမားဂလန်ဘာဂါက14နှစ်အတွင်းမှာကောက်သီးပေါင်း15တန်းကျော်ဆယ်ပြီးတော့ပြန်ရောင်းနိုင်ခဲ့ရတဲ့အားရနေဒေါ်လာ15တန်းကျော်ချမ်းသာသွားပြီးတော့မီလီယံနာကြီးဖြစ်သွားတာဆိုတော့လူတွေကလည်းအန်နီကြီးမှန်းတိတိနဲ့ကိုလှုပ်ဖို့စိတ်ဝင်စားကြတာပေါ့ဗျာကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ခလုတ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးကြပါဦးကဲပြန်တွေ့ကြမယ်ဗျာ